လေးနဲ့ဝေးခဲ့ချိန်နောက်ပိုင်းမှာအချစ်ဆုံးကလေးကိုအသက်လုံးမဲ့တည်းရနေမယ်ရှင်နေမှာပြန်လေရဆုံးတွေ့စေအိမ်မဲ့ဖြစ်မဲ့စမအချစ်ရဲ့ကိုဝမ်းနဲ့ဝမ်းနဲ့တာတကယ်ဆိုရင်တယောက်တည်းမို့မင်းမရှိရင်မပြောရဲပါအချစ်ဆုံးကလေးရဲ့အသက်လုံးမဲ့တည်းရနေမယ်ရှင်နေမှာရောလေးချစ်ကလေးတွေလေရှင်နေမြေချာလို့လားအဖို့မေးဘဝရဲ့လေးမတယောက်တည်းပါဒီတော့မှမတွေ့ရင်လေခံစားခြင်းရဲ့စောတစ်ဖက်မှာနောက်ဆုံးထွက်တဲ့ချီကိုချစ်သွားမှာပါရင်မလေးကိုစင်စားသူလေးပဲလွန်နေမလားအချစ်ရဲ့ကိုတွေ့ဆွေးမိတာยังเลยမဆုံးစီးသည်၍မမေ့ပြစိတ်ထိမှာအချစ်ဆုံးကလေးရဲ့တစ်သက်လုံးမဲ့တည်းရနေမယ်ရှင်နေမှာပြန်လေရဆုံးတွေ့ခြင်းအိမ်မဲ့ဖြစ်မဲ့စမချစ်ကိုဝမ်းနေဝမ်းလေတာတကယ်ဆိုရင်တယောက်တ